ထုတ်ပြမှုနဲ့ဤပညာသတင်းချက်လက်များကိုတနေရာတိုင်းမှာရရှိနိုင်ပါတယ်Myanmar blind test Myanmar blind test Facebook တွေရောက်ရှိပါလေပါတော့မင်္ဂလာပါကျွန်တော်တို့ဒီတစ်ပတ်မှာတော့ဘယ်လိုပြောမလဲမာတီအကောင့်သုံးလို့ရတဲ့ software လေးပေါ့ဗျာမာတီအကောင့်ဆို2အကောင့်သုံးလို့ရ Facebook 2အကောင့် Viber 2အကောင့်သုံးလို့ရမယ် software လေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်ဘာဖြစ်လို့လဲဆိုတော့ဒီ software က Facebook နဲ့2ခုသုံးလို့ရ Viber နဲ့ဖုန်းနံပါတ်2ခုသုံးလို့ရမယ်ဖုန်းလုံးထဲမှာအဲ့လိုမျိုးသုံးလို့ရ software နဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ် software နာမည်ကတော့ parallel space လို့ခေါ်ပါတယ်ဒီ software လေးကဘယ်လိုပြောမလဲသုံးရလဲပေါ့တော့အရင်ကကူလို့ကျွန်တော်ပြောပြပေးဖြစ်ပါတယ် Navigate up ကဲတော်လေးလာကြည့်ရအောင်ကဲကျွန်တော်ဒီတော့ပြောပြမယ် Messaging apps parallel space ဆိုတဲ့ Audio book play Actions viewed by pro Security Notepad Pure MP parallel space ဒီ software ပါ parallel space ပါကဲဒီကကျွန်တော် install လုပ်ထားတာပေါ့နော် install လုပ်ပြီးတော့200တခုရှိပါ install လုပ်လိုက်ပါ install လုပ်ပြီးတော့ဝင်ချင်းမှာ start နှိပ်လိုက်ပြီးတော့ရှင် start နှိပ်လိုက်ပြီးတော့ရှင်အဲ့တော့ဖုန်းမှာဆက်စပ်ဝင်ချင်းမှာ install လုပ်ပြီးတော့ start ဆိုတော့ပေါ်ပါတယ်အဲ့ start လေးနှိပ်ပြီးတော့ install လုပ်လိုက်အခုမှကျွန်တော်မှာ3အဲ့နှိပ်ပြီးသားအခြေအနေရောက်နေလို့ပေါ့နော်အဲ့ဒါနှိပ်ဖို့ကျွန်တော်ပြောပြတာပါကဲ parallel လေးကျွန်တော်ဝင်လိုက်ပါပြီ Notepad Parallel space ကဲ parallel space ကျွန်တော်ဝင်ပါပြီ PS lock view import download from Google question mark Parallel space lock screen PS locks view import download fromအဲ့ဒါတွေကျွန်တော်ဘယ်လိုပြောမလဲ question mark button အဲ့ဒါတွေမလိုပါဘူး Parallel space lock screen PS lock screen view important message download from question mark button အဲ့ဒါကျွန်တော် space column 2အဲ့ကျွန်တော်ဖွင့်ထားတယ်တက်နေအောင်ကျွန်တော်ကိုယ်အနေနဲ့ဖွင့်ထားလို့ပါကဲကျွန်တော်ဒီမှာ Chrome ခလိုက်ပါ Chrome ရမယ် column 3 YouTube မှာကျွန်တော်ကအကောင့်တစ်ခေါက်မှာသုံးလို့ရမှာဥပမာ channel လောက်ထားရဆိုပါတော့ကိုယ်နာမည်လောက်ထားရနောက်တစ်ခေါက်ဖွင့်မှာဆိုတော့အဲ့ကိုယ်နာမည်အလုပ်လို့ပြသွားပြီမှာ YouTube တွေဒီမှာ switch account တော့လုပ်တယ်ဆိုရင် row 3 WhatsApp ဆိုတော့ကျွန်တော်ဖုန်းနံပါတ်တစ်ခုနဲ့ဖွင့်နေပါမယ် add app column 3 add choices Zalo video question install ဒါမှမဟုတ်ဒါကြုံညာချက်နေ private browsing comma out of remove add one tab boot more parallel space row 2 Gmail column 2 Gmail ဆိုတာ Chrome column 3 YouTube အဲ့လိုမျိုးနော်အဆုံး row 2 question mark but private browsing question mark install remove private comma out of remove add one tab boost private browsing control အဲ့တခုရှိရတယ်哈你说了啥 comma ဟိုလိုရောမှာ remove ads one tab boost အဲ့လိုဟိုရောမှာအရင်ကဖွင့်နေတာတခုတည်းထားတာ remove ads ကြညာလေးနဲ့တက်ရတယ်ခင်ဗျာ parallel space row 2 Gmail column 2 Chrome column 3 YouTube row 3 WhatsApp ကဲကျွန်တော် WhatsApp ကိုကျွန်တော်ဝင်ပြီးတော့နောက်တစ်ခေါက်ဖွင့်ရမယ်ဟိုမှာကျွန်တော်ဟိုက၄၅နဲ့ဖုန်း WhatsApp တစ်ခုဖွင့်ထားရှိပါတယ်ကဲကျွန်တော်ဒီမှာ install your WhatsApp is for 64-bit အဲ့တခုရှိရကျွန်တော်တို့ဆွဲထားတဲ့ WhatsApp က 64-bit ဖြစ်ဖို့တော့လိုတယ်ဒါ 64-bit ဖြစ်လက်ခိတ်ဆက်လို့မရှိတော့ install ဆို download ပဲ install ပေးလိုက်အဲ့တခုပဲရရှိ one tab boost more parallel space row 1 Facebook column 2 Facebook ဆိုလဲ Facebook ပေါ့နော် Facebook ဆိုလဲ Facebook အဲ့မှာခုနကဒါကကျွန်တော် WhatsApp ကိုစမ်းပြမယ် WhatsApp ကကျွန်တော်ကိုက clear လုပ်ထားတာ create new Facebook account create new ကကျွန်တော်ဟိုမှာ Facebook account ရှိပါတယ်ပြီးတော့4506ဝင်ထားတဲ့ဟာလေးပေါ့နော် bullet Espanol bullet phone or email edit box ဖုန်း email ပါ tap to enter pass login forgot or မ create account လုပ်လိုက်ရမှာမယ်ကျွန်တော်ဒီဆိုတော့မလုပ်ပြတော့ဘူးဆိုတာဟာကျွန်တော်လည်းလုပ်ပြလိုက်ရင်ကျွန်တော် Facebook account တိုးနေတယ်ကျွန်တော်တစ်ခေါက်မှသုံးမှာဟုတ် remove one tab boost more parallel Facebook column 2 Viber ကဲ Viber ဆိုတော့ဒီမှာကျွန်တော် Viber နဲ့ဝင်ပြပါမယ်
màကျွန်တော်မပိုင်းတာအရင်ဒီမှာ group တွေဖွက်လာရ Welcome to Vibe. Free and secure. By tapping continue. ဒါကျွန်တော်ဒါဘာလဲ software installation လုပ် Showing ရမှာ phone ပေါ့ဒါ keyboard. ဥပမာ Viber software ထည့်ထားဆိုရင်ဒီဘက်ကို parallel speed ထည့်ရတယ်နဲ့ Continue. Copyright. Yeah, baby. Continue. Editing. ကျွန်တော် Viber တော့ဝင်ရပါမှာ 9, 8, 9, 6, 9, 9, 2, 6. Myanmar. Editing. 969. 2, 2, 2, 2, 0, 5, 1, 1, 3. Continue. Keyboard. continue, huh? Is this your phone? Plus 95-96922205113. You a pause. Edit. Yes. ဒီလိုပဲဖွင့်ရလို့တိုင်းဖွင့်တော့မှာကျွန်တော်ဖွင့်ရတာသုံးလို့ရတယ်ဆိုတော့ပြကြလို့ The code was sent to plus 95-96922205113. It should arrive within the next minute. အမှကျွန်တော်စောင့်အောင်ပါတယ်စောင့်ရလို့ရှိရင်အမှသူတို့ဟိုမှာလိုပဲကျွန်တော်တို့ဒီဟို Viber software မှာဖွင့်တယ်လို့ပဲနှစ်ခုစောင့်ပါတယ်အမှကုတ်တင်ပို့ဖို့အဲ့ဒါကုတ်တင်ပို့ဖို့စောင့်ပြီးတော့ဒီကုတ်တင်မှာလိုက်မယ်ဆိုရင်ဒီလိုပဲဖြစ် Viber တစ်ခုကအနောက်တစ်ခုပွင့်အောင်ပါပို့ပါပြီကျွန်တော်အတန်သွင်းနေလို့ဆန်းလုပ်ထားတာမစစ်ပို့လိုက်ရပြီတုံအောင်ပါပြီ Deny open pair. Allow. Deny. Allow. Change number. Resend. Activate via call. Copyright. Privacy. Activate your account. Your code. Your 6-digit. The code was sent to plus 95-9692. Change number. ကဲအားရပါ Home မရ screen. တော့ဝင်ရ Phone မယ် contacts. Phone. Messaging. Vital. Yesterday. Viber. Just now. SIM card 1. Your apostrophe yes your code colon 682,825. Tap to activate. Tap and hold to long press. 825ပါ Messaging. Parallel space. Unlocked. စက်ကြောတော့ပြောင်းလဲပါပြီ The change number. Resend SM. Change. The code was your 6-digit code. Edit box. ကျွန်တော်ကူတော့ဟာ 5, 8, 9, 6, 8, 2, 2, 8, 2, 5, 5. Maximum. Activating 5. Deny open. Allow. အဲ့ဒါရွေးလုပ်နေပါပြီ BTN gallery. Add photo. Enter your name. အဲ့ Edit ဒါ box. နေနေတက်လာပါကဲကျွန်တော်နေရခိုင်းပါ Showing text မ keyboard. တခုရပါမယ် Capital A. Delete. Capital S. Delete. Capital A. Capital W. Space. Capital M. Capital L. Space. Capital L. Delete. Capital O. Capital parallel spaces. Deny open. Allow. Select. Import from Facebook. Social network. Continue. But နာကိုတင်းလိုလိုက်ပါမယ်ကျွန်တော်မှာဖုန်း WLO. Public ကဲ accounts. မှာကျွန်တော်အကောင့်ထုတ်ရပါတယ်နော်ဒီမှာကျွန်တော်မြင်မှာဟုတ်ဆမ်းပြပါ And နော် list. 9. Select a sticker to send and search YNMPT. Suggested. Search. Edit and list. 9 items. Search it. MAVIOMP. Search and list. Select a sticker to send. Out of list. ကျမဆန်းတော့ Icon. Button. ကဲဟုတ် Public accounts. Keypad. ကျွန်တော်ဖုန်းနံပါတ်ကိုရပြပါမယ်ကဲကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ပြန်ပို့ပြပါမယ် Fab open keypad. 0 plus fab dial 0 plus 0 WXYZ 9 9 4 5 5 0 0 0 WXMNO 6 PQRS 7 asterisk 4 got 4 ABC 2 2 5 5 pound WXYZ 9 ကဲနေတော့မှာကျွန်တော်ငါပို့ 094-500- call button. Video call 0945. Delete button. 1. 094. Call button. ကျွန်တော်ကိုပြပါမယ် Free call and list. Fiber out call. Free call. Fiber out call. Free call. နော် free call နဲ့ကျွန်တော်ခေါ်ပြပါမယ်ဟုတ်ဝင်းစတာခေါ်ပါဖုန်းလုံးနဲ့မှာပြီးလာပါပြီ Plus 95-9692220-513 star. တုံးနေပါပြီဘိုးတို့နာမည်ကျွန်တော်ဆန်းလို့ထားလို့ပါ Plus 95. အဲ့ဆိုရင် Plus 959. Plus 9. Plus 9. Plus
+95969222051 star. Incoming call. Star this number. +9. Win. ကဲအဲ့တော့ကျွန်တော်ရဲ့မျိုးရင်းဖိုက်ပါတော့ပြပါကျွန်တော်4500ပြဖွင့်ထားတဲ့ဖိုက်ပါ Messenger. Home screen 1. Viber. ဟုတ်ပါ +9596 Myanmar blind +959692220. ကျွန်တော်အဲ့ဒါကိုကျွန်တော်တုံနဲ့ဟို Tap to ရင်းတယ် activate. မျိုးကျွန်တော်အဲ့ဒါတွင်းနေတော့ဆန်းနေလို့ပြ This ပါ login reported this new messages 00:02 10:47 a.m. 00 the center out of list R_C. ဖိုက်ပါစီဟိုဘက်ကိုပြန်လို့ပြပါ The new 00 out of list R. ဟယ်လိုဒါကျွန်တော်ပို့လိုက်ပါပြီဟိုဘက်ကိုအားဆိုရင်ဒီဘက်ကနေApp pick. မရောက်သွားပါပြီတုံး Folder: တော့ app messaging apps. ဒါကျွန်တော်အဲ့ parallel ကိုကျွန်တော် Audiobook clip. တော့ပြန်ဝင်ပြပါမယ် Chrome. Live mixpad. Mid security. Play Store. Box game. Play music. Play game. Phone. Parallel space. ကဲကျွန်တော်အဲ့ဝင်လိုက်ပါပြီ Remove ads. Row 1. Fiber. ကဲဖိုက်ပါတော့ကျွန်တော်ဝင်လိုက်ပါပြီအဲ့ဒီဖိုက်ပါထဲမှာဝင်လိုက်ပါမယ် Call button. Win. Out 5:45. Call button. Video call button. Win. ABC 5. WXY. 094. Win. Fab keypad. Button. Win 09. Win. Out goes 0945. Video call button. Win. Contacts. Navigate up. Public accounts. Contacts. နိုင်ပါပဲ Contact messages. Chat. Win. ကဲကျွန်တော်ခုန And ပို့ list ထား our တာပါ new messages. 5:45 a.m. Type of message and 5:. New messages. 5:. 5:4. Amateur. But 5. Outgoing call. The new messages. 5:. Type of message. 5:. ကျွန်တော်ပဲပြီးတော့မပလေးပါဘူးဆိုတော့ကျွန်တော် recording ဝင်ထားတာကဲအဲ့ဒါဆိုလို့ရှိရင်တော့ဒီ server ဒါကကျွန်တော် Viber တော့အခုတော့ဖွင့်ပြပါတော့ခုန WhatsApp မှာဖွင့်ပြအောင်ဆိုတော့ WhatsApp ကကျွန်တော်မှာ 64 bit ဘုတ်ကမထည့်ရတယ်ထည့်ရင်ဒါတော့ပြန်ဆွဲမှာမဟုတ်လို့အဲ့ဒါ Launcher. ဒီတော့ဆိုရင်ဘယ်လိုပဲဖြစ် Security. ဘယ်လိုပဲဖြစ်သုံးတက်လိုက်မှလို့ဆိုတော့သုံးတက်ဆိုလည်း Action. TTA me font. ဘယ်လိုပဲဖြစ် Videoter. ဘယ်ဖြစ် Viber. မေးရပါတယ် Actions. That's Call. what Videoter. Voice Pro. ဒါတွေကိုကျွန်တော် Act. ဟိုမေးနေတယ်ဆိုတော့ Viber group မှာမေးလို့ရပါကျွန်တော်ရှင်းပြတာအရာကြီးနားမလည်တာရှိလို့ရှိရင်ကဲအားလုံးစောင့်သုံးကြည့်ကြပါအကုန်လုံးအဆင်ပြေမယ်လို့ထင်နေပါတယ်နော်အားလုံးကျေးဇူးများတင်ပါတယ် 64 point. Record. Button. မြန်မာပိုင်း news ကိုဦးဒီမဆိုရင်းနဲ့ကြံပြတာပါဆက်ဆက်လက်ဒီနေ့ MANMARDLINGTOUH.INFF@gmail.com ဖုန်း3996922223 YouTube မှာ subscribe လုပ်ရအောင်ပါပါတယ်